မင်္ဂလာပါဒီနေ့တော့ငွေချင်းနဲ့အလုပ်ကိစ္စလေးတစ်ခုတိုင်ပဲဖို့ကော်ဖီဆိုင်တစ်ခုကိုရောက်နေပါတယ်ကော်ဖီဆိုင်နာမည်ကတော့ Run ဖြစ်ပါတယ်ဝေဇယနာလန်းနဲ့မြစ်တာလန်းတောင်မှာတည်ရှိပါတယ်ဆိုင်ထဲဝင်လိုက်တာနဲ့ကော်ဖီနံ့လေးတွေကကိုယ်တွေကိုကြိုးစိုးသလိုခံစားရပြီးဆိုင်ရဲ့ interior design တွေကလည်းတော်တော်လှပါတယ်ကျွန်တော်ကတော့ကိုယ်ကြိုက်ဆုံး latte coffee နဲ့coconut cloud cake ကိုမှာထားပါတယ်သူ့ရတာကမချိုပဲနဲ့ပုံတီနူစားသလိုစိမ့်စိမ့်လေးပါဒါကတော့တငယ်ချင်းတွေမှာထားတာပါAC အင်တာနက်သုံးပြီးချေးချင်တဲ့လူတွေအတွက်အဆင်ပြေပါတယ်အဆုံးကြီးကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်